မင်္ဂလာပါကျွန်တော်အခုပြပြမှာတော့ Crystal Oscillator အကြောင်းပါ Crystal Oscillator အကြမ်းမြင်မှတ်မယ်ဆိုတော့ဒီကောင်ကလှိုင်းထုတ်ဆက်ပေါ့နော်သူကတိကျတဲ့ electronic signal နဲ့ဒါမှမဟုတ် frequency တွေကိုထုတ်ပေးရပါတော့ဒီကောင်ကိုကျွန်တော် electronic circuit တွေနဲ့ကျွန်တော်တချို့ electronic component တွေမှာဒီတိကျတဲ့ signal တွေပေါ့နော် frequency တွေလိုရတယ်ပေါ့နော်ဒီ Crystal Oscillator ရဲ့တိဆောက်ပုံတွေကဒီမှာပေါ့နော်ကျွန်တော်metal electron နှစ်ခုရှိတယ်အကြားထဲမှာ quark crystal ဆိုတဲ့တလင်းကြောက်ကိုကျွန်တော်ထည့်ပြီးတိဆောက်ထားတယ်ဒီဘက်မှာပင်နဲ့တာလက်စစ်စီးမဲရပါတော့ဒီကောင်က power စပေးလိုက်တယ်ဒီကောင်ကတုံပြီးတော့ကျွန်တော် signal ကိုထုတ်ပေးရတိကျတဲ့ signal လေးတွေပေါ့နော်တတ်မှတ်ထားတဲ့သူတတ်မှတ်ထားတဲ့ signal တော့ frequency ကိုထုတ်ပေးရပေါ့နော်အဓိကကျွန်တော်တို့ IC တွေပေါ့နော် Microcontroller တို့ Microprocessor တို့ဆိုမှကျွန်တော်တို့ cloud path အတွက်ပေါ့နော်ဒီတိကျရပါ0110အဲ့ကောင်အတွက်အချိန်တိုင်းတိကျမဲ့ signal တွေလိုတယ်ဒါဆိုရင်ကျွန်တော်တို့ဒီရဲ့Crystal Oscillator ကိုသုံးရတယ်ပေါ့နော်ဥပမာကျွန်တော်တို့ဒီ AC15 Microcontroller မှာဆိုရင်ကျွန်တော်တို့ဒီ cloud တိကျတဲ့ signal တွေ frequency တွေရဖို့ဆိုရင်12 MHz Crystal Oscillator ကိုလိုရတယ်ပေါ့နော်ဒီ Crystal Oscillator ရဲ့ body ပေါ်မှာကျွန်တော်တို့ဒီရဲ့သူ့ရဲ့တန်ဖိုးပေးပြီးသားဒီမှာဆိုရင် 2.4576 MHz လို့ပေးထားတယ်ဒီကောင်လည်းဒီလိုပါပဲ2.4576 MHz ပေါ့နော်သူ့ရဲ့ဘလောက်တန်ဖိုးဆိုတော့ body မှာတောက်ဖက်ပြီးတော့ကျွန်တော်အသုံးပြုရမှာပေါ့နော်ဒီပုံလေးမှာဆိုကျွန်တော်တို့ဒါ microcontroller မှာကျွန်တော်တို့ဒီ crystal oscillator ကိုသုံးထားတဲ့ပုံစံလေးကို circuit လေးဆွဲပြထားတာပေါ့နော် crystal oscillator ကိုအသုံးပြုတဲ့အချိန်မှာကျွန်တော်တို့ capacitor နှလုံးကိုခံပြီးသုံးပေးရပါမယ်ကျွန်တော်တို့ပိုလာတဲ့ capacitor ပေါ့နော်အကြမ်းပြောရရင်တော့ဒီကောင် crystal oscillator ကျိန်လုံးပေါ့နော်ကျိန်ပြီးတော့ကျွန်တော် signal ထုတ်တယ်တိကျတဲ့ signal ထုတ်တယ် frequency တွေထုတ်တယ်ပေါ့နော်ကျွန်တော်တို့ IC တော်တော်များများမှာဒီရဲ့ Crystal Oscillator ကိုအသုံးများပါတယ်ဒါဆိုရင်ကျွန်တော်တို့ Crystal Oscillator အကြောင်းကိုနားလည်မယ်လို့ထင်ပါတယ်ကျေးဇူးတင်ပါတယ်